Assalamualaikum warahmatullahi wabarakatuh. Memang tu, memang ta alu pama, ninjan tayam boleh. Kau pasti, jadi mengalah ya, cakap pasti. Jadi ini dia jauhnya agak, ami, kansaje, culture genocide, suragu, jadi dia jenis. Kalau dia bu, pelare jauhnya leh. Jadi tu Muslim dega, Jewish like amati. Si matabe, lauci, cekure sudah semua jauh lari. Ano dilo lauci dah u cekure lu sesuai subiro. Turun baga, piang biro, pion ay mare. Dini ama jodin pion haji naga, Islam badaga. Pintan, yang say, mau mahu timbe jim hobu. Tapi me Islam si piat chain surau timbe thara. Cenoro dabo bau pun doe. Cenoro ada calu dia culture, calu dia juya yang jimu, calu dia dari thuna miagu. Cenoro leza ya me. Ati mat du be ya me. Ala du be, ko ba masih de, ko ya si. Ko cenoro longjong mo lu ade. Pada mau zau ni ne, lau ci jinggu. Cenoro, nenek biar jenis. Cenoro Thai negara ne bau miasa negara. Thai bawa nauso Muslim negara cede Malaysia malebe. Lau ci dia delisi bari. Tongku ya ku se pawon cing lauka Thai maxima. Cenoro Malaysia du win jo bono. Donga Anwar Ibrahim bebiok kimbo. Anwar Ibrahim a Dr. Mahathir o lau ci bi no sede. Dr. Mahathir le pian la apian lau ci bi no sedabo. Tapi ini ada kacau milai apa ni? Thailand ngam malah di lobe, dia no se yang sawari kap, lau cibiro, no se jari, no se kaya de lugale, apian sawari kap sebi lau cibiro, dia no se de. Ado, kabawa lau cibama, pawai menji lebe lau cibi no se dari tu ya de, di tu lau cibinya kabar yang cimu marau. Jinji mu dia apa? Tapi me amin boma, kansamu boma, ketimu boma. Tenodoga si tahu lu ade. Namanya ngama lau cijinya dapat pede, cikgu jim pede. Tajau tenoga namanya ngani ne lau cijingu cikgu jim lu pepada biara pede. Aro dadi tenodo Islam bawa ya sui syirik pede. Tahu cenoro nale bolu ade. Ero lau ci dabe kwa ucara mau babu lu sorga tepu jangsi bare. Kemaru di Buddha bada sabigu nasa papa. Buddha bada gaun te u sure sao tatanai winji thana thode. Eruga winji ua mountain tu thode sao athui ba. Kemaru Myanmar ngama aloe reku ya nai mare. Ari sao ya samena leya sali jare ma phaji ba. Janole di sao ko Myanmarနိုင်ငံနဲ့ကထွက်လာကြဲကထားခဲ့တာဆိုတော့230နီးပါးရှိပါပြီ။စာမျက်နှာအတိအကျတော့မေ့နေတယ်။ဒါပေမဲ့ဖျားချစ်ကိုနီအမျိုးမျိုးဆိုတဲ့ခေါင်းစဉ်နဲ့သူရေးထားတာရှိတယ်။ဥချပြီးတော့ချစ်ကိုမှချစ်ကိုတာမဟုတ်ဘူး။လက်အုပ်ချီတာအဲ့လက်အုပ်ချီတာမှာထိုင်လျက်ဖြစ်စေမတ်တက်ရွရွဖြစ်စေလဲလျောင်းရွဖြစ်စေဥချရွဖြစ်စေသူကလေးချက်တင်ပြထားတယ်အဲ့ဒါဒီချစ်ကိုပူဇော်ခြင်းလို့အတိတ်ပဲတက်ရောက်တယ်ဒါကိုနားလဲအောင်လေ့လာပါကြည့်ပါကျွန်တော်တို့အမြင်တာမန်လူတယောက်ကတာမန်လူတယောက်ကိုနှုတ်ဆက်တဲ့အချိန်မှာရေးကြီးခွင့်ချက်မဟုတ်ပေမဲ့အမတ်မင်းလို့ဖြစ်လာတဲ့လူတယောက်ကဒါနောက်ထပ်မျိုးဆက်အတွက် model ဖြစ်တယ်role model ဖြစ်လာတဲ့နောက်ထပ်မွတ်စလင်ကလေးတွေက
တဲမှာစိတ်ဝင်စားတဲ့ကလေးတွေရှိလာမယ်ငါအမှတ်ဖြစ်ချင်တယ်ငါကြီးလာရင်ဆရာဝန်ဖြစ်ချင်တယ်ငါကြီးလာရင်အင်ဂျင်နီယာဖြစ်ချင်တယ်စသည်အားဖြင့် role model ယူတဲ့လူတွေပေါ်လာတယ်အဲ့ဒီအခါမှာအမှတ်ဖြစ်ဖို့အတွက်လက်အုပ်ချီတာဘာထူးဆန်းလို့လဲကွာချစ်ရလူကြီးလည်းခွင့်ပြုခဲ့တာပဲလို့ဖြစ်လာလိမ့်မယ်လက်အုပ်မချီရင်ကောအဲ့ဒီလက်အုပ်ချီမခံရတဲ့ကိုတော်တွေကခင်ဗျားတို့ပြဿနာရှာမှာလားခင်ဗျားတို့ကိုယ်တိုင်ကတစ်ဖက်သက်ခရတော့မှလိုက်ဖားနေတာလားဒါလည်းပဲပြန်သုံးသပ်ဖို့လိုတယ်လက်အုပ်မချီလို့ဘယ်ဘုန်းကြီးကမှပြဿနာမရှာဘူးကျွန်တော်ဘုန်းကြီးပေါင်းများစွာငယ်ငယ်တုန်းကပဲယဉ်နီးတယ်လို့ခုချိန်ကြီးလဲကျွန်တော်မှယဉ်နီးတဲ့မိတ်ဆွေဘုန်းကြီးတွေရှိတယ်သူ့ရဲ့ယဉ်ကျေးမှုအရာကိုကကြီးညိုတယ်လေးစားတယ်ဆိုရင်စွန်ကွန်ပစ္စည်းလေးပါလှူလိုက်ပေါ့တော့မဟုတ်ရင်ကျောင်းမှာလှူတဲ့ဝေယဝိဆတွေလုပ်ပေးလိုက်ပေါ့ကျောင်းတွေမှာလိုအပ်တယ်ဗမာနိုင်ငံဆင်းရဲတဲ့အတွက်မွတ်စလင်ရောဗုဒ္ဓဘာသာရောခရစ်ယာန်ရောအားလုံးလိုက်လိုအပ်တယ်လုပ်ပေးလိုက်ပေါ့အခုကိုက model အဖြစ်လက်အုပ်ချပြတယ်အဲ့ဒီခါမှာကျွန်တော်တို့မှာပြဿနာနှစ်ခုတက်လာတယ်နံပါတ်1မိမိရဲ့ moral principle ကိုထိန်းထားသောမိမိရဲ့စိတ်ပိုင်းဆိုင်ရာကျင့်ဝတ်လို့ခံစားပြီးထိန်းထားတဲ့လူတွေကလက်အုပ်မရှိဘူးဆိုရင်ဒီကောင်တွေအယူသီးတယ်အစွန်းရောက်တယ်ပြဿနာရှာခံရတော့မယ်အဲ့တော့ခင်ဗျားတို့တာဝန်ဘယ်လိုယူမလဲပြဿနာရှာဖို့ဝင်မလေးဘူးပြဿနာရှာခံရရင်ခင်ဗျားတို့ဘယ်လိုတာဝန်ယူမလဲပြဿနာရှာတယ်ဆိုတာကျွန်တော်ဆွဆွဲတာမဟုတ်ဘူးအလံကိုဥမညွတ်တဲ့လူနိုင်ငံတော်သရှင်းကိုမဆိုတတ်တဲ့လူတွေတောင်ပြဿနာရှာနေတာအခုအဲ့လူတွေအပေါ်မှာတက်ရောက်လာမဲ့အတူတရားကိုခင်ဗျားတို့ဘယ်လိုတာဝန်ယူမလဲဆိုတာကိုကျွန်တော်ဒီနေ့အမေကုန်းပေးခြင်းနဲ့နောက်တစ်ခုကကျွန်တော်တို့ပါဠိစကားမှာပူဇော်တာပူဇာနာပေါ့နော်ပူဇော်တာရဲ့ဝန္ဒနာရှ िख ိုးတာကိုစကလုံးနှလုံးသုံးတယ်ခင်ဗျားတို့ကအခုသင်္ကန်းဝတ်ထားတဲ့ဘုန်းကြီးတစ်ပါးကိုလက်အုပ်ရှိတယ်ဆိုတာဝန္ဒနာဆိုတဲ့အဓိပ္ပာယ်တက်ရောက်တယ်စွန်ကွန်လှူတယ်ပြီးတော့ဥချတယ်ဆိုရင်ပူဇော်တယ်လို့အဓိပ္ပာယ်တက်ရောက်တယ်အဲ့ဒီဝန္ဒနာဆိုတာစိတ်ပိုင်းဆိုင်ရာပါရတယ်ခင်ဗျားတို့မှာစိတ်ကိုယ်တိုင်ကတိမ့်ညွတ်လို့ဒီလိုဖြစ်တယ်လို့နားလည်လို့ရတယ်စိတ်မစီစားဘူးခင်ဗျားတို့တင်ငယ်စိတ်မရှိဘူးဆိုရင်ခင်ဗျားတို့ဒီလုပ်တွေလုပ်မှာမဟုတ်ဘူးအဲ့တော့စိတ်ပိုင်းဆိုင်ရာပါတဲ့အတွက်ခင်ဗျားတို့ကဒါရှရစ်မြောက်တယ်လို့ကျွန်တော်ကတိုက်ရိုက်ပြောတာပါအဲ့လိုကိုယ့်ရဲ့အသင်းအဖွဲ့မှာကိုယ့်ရဲ့လူအုပ်စုမှာခေါင်းဆောင်တနေရာကိုရောက်လာတဲ့လူကဒီလိုလုပ်ပြတယ်ဆိုရင်ကြံတဲ့လူငယ်မျိုးဆက်အတွက်ခင်ဗျားတို့တာဝန်ဘယ်လိုယူမလဲခင်ဗျားတို့မှာစီးကောပြတ်ကြလားအဲ့ဒီအတွက်ခင်ဗျားတို့စီးပြတ်ချင်းဆိုတာကိုနားလည်ဖို့လိုအပ်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာထင်ရှားတဲ့စာရေးဆရာကြီးမောင်တာရဆိုတာရှိခဲ့တယ်အဲ့ဒီစာရေးဆရာကြီးမောင်တာရကသူမှတ်ပုံတင်ဘယ်တော့မှမယူခဲ့ဘူးဘာကြောင့်လဲဆိုတော့ तू ကကွန်မြူနစ်ကိုယုံကြည်တယ်ကွန်မြူနစ်ဝါဒကိုယုံကြည်တယ် तू ဘယ်ဘာသာမှမကိုးကွယ်ဘူးလို့ခံယူထားတယ်မြန်မာနိုင်ငံကအမျိုးသားမှတ်ပုံတင်မှာကိုးကွယ်ရာဘာသာကိုဖြစ်ရတော့ तू ကဘာသာမရှိဘူးလို့ရေးတယ်အဲ့ဒီအတွက်မှတ်ပုံတင်မပေးဘူးမပေးတော့မယူဘူး तू မလိုက်ရောဘူးသူ့ရဲ့စီးပေါ်မှာ तू ရက်တည်တယ်စာရေးဆရာကြီးမောင်တာရတကယ်မှတ်ပုံတင်ယူခဲ့လားမယူခဲ့လားသူ့သားသမီးတွေလက်ရှိရှိပါတယ်မေးကြည့်ပါမိုင်အီတို့ရှိတယ်ကိုရဲတို့ရှိတယ်နောက်မြန်မာနိုင်ငံမှာလက်ရှိထိစာရေးဆရာလုပ်နေတဲ့ဖြိုးသားရတို့ရှိတယ်မေးကြည့်ပါရက်တည်မှုပြတ်သားဖို့လိုအပ်တယ်ခင်ဗျားတို့ရဲ့နှလုံးသားထဲမှာမွတ်စလင်တကယ်ဟုတ်မဟုတ်တော့မသိဘူး NLD အစိုးရရဲ့ NLD ရဲ့ခေါင်းဆောင်ဒေါအောင်ဆန်းစုကြည်က ICJ မှာအစီရင်ခံစာတင်တဲ့အခါမှာထူးခြားသောဝိသေသအဖြစ်ကျမတို့လက်ရှိအစိုးရထဲမှာမွတ်စလင်အမတ်2ယောက်ကိုထည့်ပေးထားပါတယ်လို့သုံးတယ်ထူးခြားသောဝိသေသအဖြစ်လို့ထည့်သုံးတယ်ဆိုတော့ခင်ဗျားတို့ကမွတ်စလင်ဟုတ်မဟုတ်တော့မသိဘူး
Commando go on Muslims so we don't go and tabby don't have it up to Same babu, that Yinjibu ya loda. Janoro, Pilka machine. Say they now with it. Say they not need it, loco. Say come, Mrs. Abusu, say got logo alone Cesara. Say come, Mrs. Abusu, Bama people. I like Camaro Dibo Luande. Hello, Camaro got a light type. Look call it low me. Damn it, a light type down local machine see you, Jora Pit do it. Didi Dilo Poco Myogo. Maro Muslim Maro Muslim out, Metaya Melu. Swagere, Padaye Gonzoni. Pinya Daddy, Pinya Dabono, Padaye, Guzabu Gonzoni, Malata when she there. Camaro Dicasa, Pishin Biami. No Camaro Bijan and Japim. The Gelo Dicasa. They are do ya. Tambia Tarelu, Camaro ga. Topia Dinia in Leve, Camaro, Sonia Lu, Sozakami. Matopian, Pianole, Camaro ga. Diludego. The gone leo, let wing be thing kind of la Lubioka. The north in our Camaro, let wing it in Alaba. Let Lodia go Logua, Luai, what dollars agua? Dilo in Harala. That Camaro Pianto Dam. Kaye Gide. Camaro must seem a piapu. Camaro Baga, Mabo in the Chayabo, Talaido. Ukobaga, a Gombiabi. Aro. Camaro, Pian Sinzabo Luade. Ta, but General Badai, you be born in a mob. General Nessie, General Masui, Pony do. To do. The Sauna, the Rinjoba, Tingan Lude, Pede, Lutia, West Apit, General Yenama, Kazare to come out and machine beat it. Damage on see what you see Jolumea. Ta passive chilo call. Now tell Lune, they are Lola Gay. Dilo loda, BMC, Dilo loda, the sea jorelo, Mamimulo, Pilla Gay, Camaro below Goncamle, Camaro Pichimla, Camaro Pichima Boguila Moba. Now we met Daha, Camaro that Tau in Fedabi, the Kama, Media, Pulling at Dwet, Camaro A Londi, the mine Pit de Ludi, Fedabi, Surado, Camaro Nale Ludi. Tenoga a song of Bagajati, Mo, see Piat Dajin Bagajati. No the coup. See me piat de Kesadishi. General Muslim Logama. General Natana Sanakunega Sabi, da Genozai Tulu Nebabilo or Echema. Genozai Mune. Nanganaga Koyomo Timelo Tuzani de Chema. General Pibama Chide. Low chart the Chuatu goes on the Chokuranga. Genozai go Lemakamu. Namate. Namanaga, I know Lemakana being Bamana and the Etipian Dore, Natal Sangakuneti. Let you think out Roya goes on Nema, the Remala Pare, Chide, Tonama see Chibida. Penny Bega, Namananga Opiane, Natal Sangati. Ero, Memananga Opiane, so Yamata Unit, the Zone de Yazakabio, be you low up near. Tajanoro Lu Alonga Timinje. Timinje. Bajole, Bajo Timia the Leso, sing la Chigelo Timia. I see my piapu. See my piapu. I didn't need to like Jerusalem or Yabu. Roya goes on the bar, no, didn't think I goes on it. Pidol, Tegera, ICC road, Kabajia, Genozado, or I Tomio Gano Kiladeka, Maka, Aroma, Genola or so we don't need to like shit. See my piacu, who Ludega, Camaro, Tanare. The Gone, Compo Bido Piacolo Yare, Nilo Yare, Cesare. Camaro ba au mimu mayama. A jolly, Camaro a Taya Bini. Taya Bini Pinilu. A good let Taya go Pimo to a lightly order pity. Camaro ma go by sea machine. Yinjimu Yazo, a Pialan Shiami. Tenoro Mingala Balo, not the Oga Mingala Balo, Pian Shiami. Tazo Tenoroga, acceptable Loyare, Lacambi Loyare. No, Rama Mobuso in Tenoroga, see Taya. Tenoro, Nama Boda Bada, Sapi, Eana de Ludu, Belutin Bimele. Camaro Simabialo. Do come here, good I never Yayanida. Pilicado Madake, Puzo de Galuame,
Wandana low ame Buguria, Tangari Kore. Tanga Zora Tan Heniditi Tango, Tandaya Peta Tana Duma Tangalu Kore. Lova Denime, Lala Bedi Myogonime, Holusia, Bayamle, Dilusia, Bayamle, Cezanime, Poinja Lunime, Tangani Mobu, Buddha Badari Gula Kaniana. Talai Badu Kamaria, no by Matupi at the line, Dilali. Camaro ga, good I see Popiari. Good I see Popiari at Drake, Camaro, they come to Dwari. Badaya, Miai Boino, Camaro Gomi Malamo, Camaro Lila Budalamo. Miai of Bjorgin. Aro, a good Camaro, Genocide but the big Biomi. Low Chile do Bogomia. Culture genocide lobo de lamp point page in today. Genocide the Kupia Labo to it. Genocide Nidama, culture genocide, Yinjimugo, genocide look chain soda. Nidam Bura. Camaro genocide go lila. Jury you saw the late Tonanigo, but Tama Uzo Nazi Dega genocide look. The late Tonanigo, no? The Nodo Mimananga Machido Muslinia, Mimi at the late Tonan Lane, Mimi Nitani. The Nodo Leo Mishiu, Umachabu, Shirik Belobu, Da Mimi at the late Tonan and Mimi Nitana, but do Masogara Mo Muslim Dega, Belisiari, Dari Tabido, Badai Liza Bogori, the Rodine. Came in here, pony, Miashi. So I pointed the way let the road Guni, the road Loila, so I pointed a Kunide. Piro, good lechi betty. Double one way, double way, Belia, Luda Lonide. Allow me, Miel. Father Lumoso Lonide. That was Pepe. Aya, Bamuchabu, that Muslim in Jimu. Now, oh, say the man so that they need to cool it on a Facebook, Mamachana today. To know the Kuni Nijare. I love a yet you are my chide, Polidia lebe, Ukube Samale, Kube Kuni Nijare. Tare, see, Aradi to know do ye. Teotio, Abiana Liza, Teotio, Abiana, is it Tamu, Teotio, Abiana, respect me mupede. I see Araga, Lucy, Luria, chicken, chicken, we are Timas one, need time to it. Islam, the beta, Paunea Nida. Akuga culture genocide locari. Culture genocide locaradi, genocide needam pity. Ruin Jariaro, genocide low in a locana bibi. Piro, a good general Yamanangama, Mimi o genocide loma matibia calara, tying the alo. Turoconia, tying the aso de Lumio alonga, Mimi go genocide look mamatibe, Kalaya, Pajole, culture genocide local. Lutiauka Mimi moral principle. Mimi say by Saya Chingwe. I say by Saya Chingwe go, now the Yoga saw Gaji. Help Pichi. And I told me 19G. The culture genocide Hamapa. Islam Bada when they are Baduma Umachabu. Baduma Ucha do appeal Miao Matulomu, Malobu. Aladu way. The Noro makes the crayon is she. Turo Umachabu. Turo Umachabu. Turo blew up the Biole, Peponiama, Mabio. I pointed about Umachalo, Peponiama, Bimabio, Jamba Poniama Biomi. Aro, Camaro got the pet that. Arogo culture genocide look balo, Pimpini that way. Camaro genocide look kaya or lamp Pimpini to the pity. Dudia Kabase Matamina, Dudia Kabase Kalama. Jury genocide locabo to a jury Kuranga Lampun Pina, Judas Abodia. Jubo Miazwago Takera Rema, Akman Surelu. Hit the lion Labazebo. Tua Adigate Kanama Party. Kamiado, Mama Bimachide, Mama Muslim Nego. Muto or Lodi Arava, Kamado Party. Muto or Lodi Sura, Luri Alo Tapidam Hobu, Luri Alo Tete Mido, say by Saya, Tete in Doabido,
Mimi ko Mimi Muslim lo makan yu jin do Mimi ko Mimi Bama Muslim lo makan yu jin do Kamaro Usa Lambia lo ni de te yakani pit. Ta culture genocide ne pata bi biora no. Culture genocide ka kabama crime pit la. Kabama ma ပြစ်မှုဖြစ်သလားဆိုရင်တော့ကုလသမဂ္ဂက1994ခုနှစ်မှာ United Nations ကချမှတ်ထားတဲ့ဒီ culture genocide 1994ခုနှစ် draft မှာအပိုက် article 7ပေါ့နော်ကျွန်တော်တို့ပုံမှန်9လို့ပြောမလားဥပဒေစကားအရဓာတ်ရိုက်ပြဋ္ဌာန်းထားတယ်အဲ့ဒီမှာပြဋ္ဌာန်းထားတဲ့အချက်တွေကတော့ကျွန်တော်အင်္ဂလိပ်လိုအလုပ်မရအောင်ခင်ဗျားတို့နည်းနည်းကြည့်ပြီးဖတ်ပြမယ်ပြီးတော့ပြောပြမယ်နံပါတ်1 1994ခုနှစ်ကချမှတ်တဲ့ culture genocide ရဲ့နီးတာ genocide တခုဖြစ်ပေါ်လာဖို့အတွက် genocide ရဲ့နီးတာပေါ့နော် genocide ဆက်ဆက်မှုအဲ့ဒါကြောင့်ဒီ culture genocide မဖြစ်အောင်တားမြစ်ထားတဲ့ဥပဒေရှိတယ်ပုံမှာ1994ခုနှစ်သူက DRIP လို့ခေါ်တယ် Declaration on the Right of Indigenous People လူတွေဒေသခံလူတွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်တဲ့ကြေညာစာတမ်းအဲ့ဒီစာတမ်းရဲ့ number 1 any actions which is aim or effort of depriving them of their integrity as destined people လူအုပ်စုတွေကတချို့ကြေဖယ်ခံထားရတဲ့လူအုပ်စုတွေရှိတယ်အခုမြန်မာနိုင်ငံမှာမွတ်စလင်တွေရိုဟင်ဂျာတွေဒါလူအုပ်စုကနေပြီးတော့သူ့ကိုမတိမတာပထားတဲ့လူအုပ်စုအဲ့ဒီလူမျိုးရဲ့စိတ်ပိုင်းဆိုင်ရာကျင့်ဝတ်သူစိတ်ပိုင်းဆိုင်ရာမြင့်မြတ်တယ်လို့ခါစားတဲ့ကျင့်ဝတ်ကိုပယ်ဖြစ်ခြင်းအဲ့ဒါဒီ culture genocide ထဲမှာညှိတယ် or their culture value or their ethnic identities သူတို့လူအုပ်စုရဲ့ပုံစံ model သူတို့လူအုပ်စုရဲ့ရိုးရာယဉ်ကျေးမှုတန်ဖိုးထားသောရိုးရာယဉ်ကျေးမှုကိုပယ်ဖျက်ခြင်းဒါ culture genocide ဖြစ်တယ် number 2 any actions which is aim or effort of dispossessing them of their land သူတို့ရဲ့မြေများကိုရည်ရွယ်ချက်ရှိသိမ်းပိုက်ခြင်းရည်ရွယ်ချက်ရှိပိုင်ဆိုင်မှုမဲ့သွားအောင်လုပ်ခြင်းသူတို့ရဲ့ချာဖွေစုဆောင်းထားသောဥစ္စာပစ္စည်းများကိုရည်ရွယ်ချက်ရှိလက်မဲ့ဖြစ်သွားအောင်လုပ်ခြင်းကျွန်တော်တို့ဒီနေ့ပလီတွေလောက်ခံရတယ်ဘာသာရေးစာသင်ကျောင်းတွေဖြစ်သိမ်းခံရတယ်ဒီဥပဒေနဲ့ညီတယ်နံပါတ်3 a form of population transfer လူဦးရေကိုဒီဘက်လူဦးရေမိမိရဲ့လူဦးရေတဲ့ဟိုဘက်လူဦးရေရွေးသွားအောင်လုပ်တာ which is aim or effort of which is the aim or effort of violating or undermining any of their right သူတို့ရဲ့ရပိုင်ခွင့်ရှိသောအခွင့်အရေးများကိုတမင်ညှပ်ပတ်ထားတာမပေးတာအဲ့ဒီအတွက်လူတွေကလူဦးရေ population shift လုပ်ရတယ်မှတ်ပုံတင်မှာမှတ်ပုံတင်တစ်ခုရဖို့ခရီးသွားလွယ်ကူဖို့အတွက်မိမိရဲ့အစ္စလာမ်ဘာသာဖြစ်ပါလေနဲ့ဗုဒ္ဓဘာသာလို့ရေးရတာမျိုးခရစ်ယာန်ဘာသာလို့ရေးရတာမျိုးမိမိရဲ့ဘိုးစဉ်ပေါင်ဆက်မြန်မာနိုင်ငံမှာမွေးဖွားခဲ့ပါလေဗမာလူမျိုးစစ်ဖြစ်ပါလေအစ္စလာမ်ဘာသာကိုကိုးကွယ်တယ်လို့ပြောလိုက်တာတဲ့ဘင်္ဂါလီလို့အရေးခံရတာမျိုးအိန္ဒိယအပေါက်လို့အရေးခံရတာမျိုးဒါဒီ culture genocide ဖြစ်တယ်Number 4 any form of assimilations or integration by other culture or way of life in both လူမျိုးစုတစုမှာဒုတိယဖြစ်စေမေမန်ဖြစ်စေနဆာဘူရီဖြစ်စေသူ့ရဲ့လူမျိုးစုမှာသူ့ရဲ့ထိန်းသိမ်းစောင့်ရှောက်ထားတဲ့ရိုးရာစောင့်ရှောက်မှုရှိတယ်အဲ့ဒါကိုအတရားဓမ္မပယ်ဖြစ်တာ on them or သူတို့အတွက်ဥပဒေနဲ့ပယ်ဖြစ်ခြင်းအစိုးရကပယ်ဖြစ်ခြင်းသို့မဟုတ်အခြားသောဝိတ်နဲ့ချင်းချောက်ပြီးတော့မဘာသာတွေကချင်းချောက်မယ်ပတ်ဝန်းကျင်ဗုဒ္ဓဘာသာလူတွေကချင်းချောက်မယ်အဲ့လိုချင်းချောက်ပြီးတော့မင်းတို့ဟိဂျပ်မဝယ်ရဘူးမင်းတို့မိုးစိတ်မထားဘူးဒါသိငယ်တယ်
ဒါဒီ culture genocide ထဲမှာပါတယ်ကုလသမဂ္ဂပြဋ္ဌာန်းထားတာနော်1994ခုနှစ် DRIB Article 7အဲ့ဒီမှာ A B C D ဒီမှာပါတယ်နော် E 5ချက်နံပါတ်5 any form of propaganda direct against them ဒီကောင်တွေကဘုန်းကြီးမြင်လည်းလက်အုပ်မရှိဘူးဒီကောင်တွေကလူကြီးသူကလည်းလက်အုပ်မရှိဘူးဆိုပြီးတော့စန့်ကျင်ဘက်ဒီသူတို့ရဲ့ moral ထိသိမ်းဆောက်ချတာကိုစန့်ကျင်ပြီးတော့ propaganda လုပ်တာ lobby လုပ်တာဒီကောင်တွေအရိုက်ဆိုင်နေဒီကောင်တွေငါတို့ဗမာယဉ်ကျေးမှုကိုလက်မခံဘူးစသည်အဖြစ်အရိုက်ဆိုင်နေလို့ဆွဲလာအောင်လုပ်တာအဲ့ဒါလည်းပဲ culture genocide ထဲမှာပါတယ် culture genocide ဒီ one of the genocide ဖြစ်တယ်ကုလသမဂ္ဂရဲ့ပြဋ္ဌာန်းမှုအရအဲ့တော့ဒီလိုပုံသွင်းလာတာခင်ဗျားတို့ပါတီရလားခင်ဗျားတို့အစိုးရလားခင်ဗျားတို့မဲပေးလိုက်တော့သူလားသို့မဟုတ်ခင်ဗျားတို့ရဲ့နောက်ကသွန်သင်နေသောဘာသာရေးဆရာများလားဒါခင်ဗျားတို့ပွင့်လင်းမြင်သာစွာရှိမှုလိုအပ်တယ်သို့မဟုတ်ဘူးဆိုရင်ကျွန်တော်တို့ genocide အရေးယူနေတာထဲမှာပါသွားမယ်ဘာကြောင့်လဲဒါ culture genocide ဖြစ်တယ်ကျွန်တော်တို့ရဲ့လူအုပ်စုတစ်ခုကိုသစ္စာဖောက်ခံရတယ်ကျွန်တော်တို့မွတ်စလင်ဘက်ကအယူသီးပြီးပြောနေတာမဟုတ်ဘူးဒီဟာကိုကျွန်တော်တို့ခွင့်လွှတ်လိုက်မယ်နားလည်မှုပေးလိုက်မယ်ဆိုရင်မနေ့ပြန်ကရင်တွေကိုကရင်စကားမပြောနဲ့လို့ပြောတော့မယ်ဒါ culture genocide မွန်တွေကိုမွန်စကားမပြောနဲ့ငါတို့ဗမာစကားပဲပြောချင်းတွေကိုချင်းစကားမပြောနဲ့ငါတို့ဗမာစကားပဲပြောလို့ဖြစ်လာတော့မယ်မင်းတို့ချင်းရိုးကမဝဲနဲ့ကွာကရင်ရိုးကမဝဲနဲ့ကွာစာတင်ကြောက်လာရင်ဗမာလိုဝက်လာကွာပြောလာတော့မယ်တကယ်တော့ culture မှာဗမာယဉ်ကျေးမှုဆိုတာလည်းဘာမှမရှိပါဘူးဒီကိစ္စကလည်းအများကြီးအငြင်းပွားပဲရှိပါထားလိုက်ပါလောလောဆယ်သူတို့တတ်မှတ်ထားတဲ့ culture ပုံစံဝင်တဲ့ကိုကျွန်တော်တို့အသွင်းခံရမယ်မွတ်စလင်တွေမဟုတ်ဘူးဗမာတပီလုံးမှာရှိတော့မြန်မာနိုင်ငံမြန်မာဗမာအင်ပါယာထဲမှာရှိတော့လူမျိုးစုအားလုံးရဲ့ culture genocide ကိုအလွယ်တကူကျူးလွန်တော့မယ်ကျူးလွန်နေတယ်အဲ့တော့ကျွန်တော်တို့ကဒီကိစ္စမျိုးကိုခွင့်လွှတ်လို့မရဘူးနံပါတ်1ကျွန်တော်တို့ရဲ့ culture ကျွန်တော်တို့ရဲ့ moral principle ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာ life နေတဲ့ကျင့်ဝတ်ကိုဖောက်ပြခံရတာဖောက်ပြဖို့လမ်းကြောင်းဖွင့်ပေးခံရတာဖောက်ပြနေတဲ့အစိုးရဒီလူတွေကိုအားလုံးကိုကျွန်တော်တို့က genocide မှုနဲ့ညှိနေတဲ့အတွက်တပေဆွဲချိတ်တာတော့မဟုတ်ဘူးညှိနေတဲ့အတွက်ကျွန်တော်တို့အရေးယူရပါလိမ့်မယ်ခင်ဗျားတို့ဘက်က lobby တွေရှိမှာပေါ့ဗျာနော်ဒီကောင်တွေရဲ့ ICC တို့ ICJ တို့ကနောက်20လောက်နေအောင်ပါ20ကြာအောင်ပါရတယ်ခင်ဗျားတို့တောင်းချမ်းထားနော်ဒီကောင်တွေဘလောက်ပြဿနာမရှိဘူးဒီလိုပြောနေအောင်ပါ20လောက်ကြာအောင်မယ်ဆိုတဲ့စကားကိုကျွန်တော် genocide ဆိုတဲ့စကားလုံးကိုစပြီးတော့ပြောပြီးတော့ကျွန်တော် issue စတင်ကြတဲ့ကပြောလာတာပါသူတို့ပြောလာတာ7နှစ်ရှိပြီဆိုတော့အဲ့7နှစ်ကနေပြီးတော့သူတို့ပြောတဲ့20က7နှစ်နှုတ်လိုက်နောက်ထပ်12နှစ်ကြံသေးတယ်ပေါ့ဗျာနော်မဆိုးပါဘူးတော်လိုင်းရေးတစ်ခုအာနာချင်းစနစ်တစ်ခုကို20နဲ့ဖြိုဖြစ်နိုင်တယ်ဆိုပြီးတော့သူတို့ဘက်ကဝန်ခံတာကိုလည်းမဆိုးဘူးဘာကြောင့်လဲဆိုတော့အဆိုပါပုဂ္ဂိုလ်များကနှစ်ပေါင်း80တော်လိုင်းရေးလုပ်ခဲ့ပြီမအောင်မြင်ဘူးအဆိုပါပုဂ္ဂိုလ်များကဥဒအရေးခေးမှန်းရပြီးအရေးခေး88အရေးခေးနေရပဲလုပ်ခဲ့ပြီဘာမှအဖြစ်မရှိသေးဘူးမှန်းရပြီးအရေးခေးဆို38နှစ်ရှိသွားပြီဘာမှအဖြစ်မရှိသေးဘူးကျွန်တော်တို့က20နဲ့အဖြစ်ထုတ်ပေးနိုင်မှာပဲလို့သူတို့ဝန်ခံတာကိုယ်တိုင်ကမဆိုးပါဘူးကျွန်တော်တို့ကိုစန့်ကျင်လို့တဲ့စိတ်နဲ့ R2P တို့ ICJ တို့ ICC တို့ကိုမမျော်လင့်ပါနဲ့ကွာဆိုပြီးတစ်ဖက်မှာမြောက်ပေးတဲ့စိတ်နဲ့ရန်သူကိုမြောက်ပေးတဲ့ကိုလူတွေကိုစိတ်သက်ကြအောင်လုပ်တဲ့ဇောနဲ့တော့မဟုတ်ကျွန်တော်တို့တိုက်ခိုက်ခြင်းနဲ့ဇောနဲ့အဲ့လိုကြီးညာပေးတာကိုယ်တိုင်က20မှာအောင်မြင်မယ်လို့သူတို့ဝန်ခံတာနဲ့တူတယ်နောက်ထပ်10နဲ့ပေါ့ဗျာနော်သူတို့ရဲ့ဝန်ခံမှုအရဆိုရင် anyway နောက်ထပ်10နဲ့မှာခင်ဗျားတို့မသိသေးပါဘူးဒီ10နဲ့ကြားထဲမှာလည်းပဲ
သူတို့ပြောသလို10နှစ်ကြာတယ်ပဲထားဒီ10နှစ်ကြာတယ်မှာလည်းပဲခင်ဗျားတို့ကိုနေလားကလားမတတ်ရဘူးတဖြည်းဖြည်းချော့လာရမယ်ဘာကြောင့်သူတို့ဖြည့်ရှင်းနေရပြီဒါဒေါ်လာတန်ပေါင်းများစွာကုန်ပြီးတော့ဖြည့်ရှင်းနေရတယ်ပြီးတော့အရေးယူခံရမယ်ဆိုတော့သိနေတယ်အဲ့တော့သူတို့ကအရေးယူခံရကြီးကလွတ်မြောက်အောင်သို့မဟုတ်ပေါ့ရော့သွားအောင်သူတို့ဘက်ကစောစောလို့အပြမွတ်စလင်ဟန်ဆောင်ထားသူများသို့မဟုတ်မွတ်စလင်လို့ထင်ရသူများသို့မဟုတ်မွတ်စလင်တွေကသစ္စာပေါက်များကိုအပြခိုင်းပါပဲလော်ဘီလည်းလှုပ်ခိုင်းမယ်စီးမပြတ်ဘူးစီးမပြတ်သူများကိုပဲအာနာရှင်တွေကသုံးတယ်ကြောက်တဲ့သူများကိုပဲအာနာရှင်တွေကသုံးတယ်ဒါကိုခင်ဗျားတို့နားလည်ဖို့လိုတယ်ကျွန်တော်ဒီလောက်ချီတဲ့ကိစ္စဆိုပြီးတော့တီးတီးမမဆိုပြီးမပြောလို့ပါဒါပေမဲ့ဒါဒီတီးတီးမမကိစ္စမဟုတ်တဲ့အတွက်ကောက်ရှာဂျီနိုဆိုက်လောက်ခံရခြင်းကျွန်တော်တို့ရဲ့ moral principle ကိုစော်ကားခံရခြင်းလူမျိုးစုအားလုံးမှာမိမိတို့ထားအပ်သော moral principle ရှိမယ်အဲ့ဒါတွေကိုစော်ကားခံရခြင်းကြောင့်ဒီနေ့ဒီစကားကိုထွက်ပြောရခြင်းဖြစ်တယ်အဲ့တော့အဆိုပါပုဂ္ဂိုလ်နိုင်ငံရေးထဲမှာပါဝင်လာသောပုဂ္ဂိုလ်2ယောက်3ယောက်လက်အုပ်ရှိနေတာကိုတွေ့တယ်ဟိုအစပိုင်းမှာဝီရသူနဲ့တွေ့တော့ကလက်အုပ်ရှိခဲ့တာတွေ့တယ်ကျွန်တော်မပြောပါဘူးဖုံးဖိထားတယ်ကိုလူတွေကိုလည်းမပြောကြပါနဲ့ကွာဒါမပြောကြပါနဲ့ကွာဖုံးဖိထားတယ်အခုခမားတို့ကိုယ်တိုင်ကခမားတို့ဘာသာရေးသမားတွေမှတ်တမ်းရှိတယ်ဘယ်ဘာသာရေးသမားဘယ်ဘာသာရေးသမားဘယ်ဘာသာရေးသမားဘယ်ဘာသာရေးအုပ်စုကအလုံးနဲ့အရင်နဲ့ပခုံးထမ်းပြီးတင်လိုက်တဲ့ပုဂ္ဂိုလ်စီးဖောက်ပြီးခမားတို့တာဝန်ယူပါခမားတို့တာဝန်မယူရင်ကျွန်တော်ချင်းချောက်တာမဟုတ်ဘူးခမားတို့တရားခံနေဖြစ်မယ်လူတို့ရှိပါလဲတရားခံဖြစ်မယ်မတော်မတရားခမားတို့ရဲ့ဩဇာနဲ့မဲဆွဲခံလိုက်တဲ့လူတို့ကလည်းအခုလောက်ဆိုနှလုံးနာနေလောက်ပြီစီးဖောက်မှုရခိုင်လူမျိုးဟာရခိုင်လူမျိုးစီးရှိရမယ်ကချင်လူမျိုးဟာကချင်လူမျိုးစီးရှိရမယ်ကရင်လူမျိုးဟာကရင်လူမျိုးစီးရှိရမယ်ကျွန်တော်တို့မွတ်စလင်မှာလည်းကိုယ်စီးနဲ့ကိုယ်ရှိရမယ်သူတစ်ပါးကိုမထိတ်ခိုက်သောစီးမျိုးဖြစ်ရမယ်ကျွန်တော်လုံးမချီတော့ကဘာကြီးမှာဘယ်သူမှမထိတ်ခိုက်တာတခြားလူတယောက်ကိုတွားပြီးတော့အားမနာလုပ်နေတာမဟုတ်ဘူးခင်ဗျားတို့စီးဖောက်မှုကိုတာဝန်ယူပါနံပါတ်1ဒီနေ့ကျွန်တော်ပြောချင်တာကမိမိရဲ့စီးပေါ်မှာမရက်တီးပဲစီးဖောက်တဲ့မှုကိုတာဝန်ယူပါစီးဖောက်အောင်ကူညီပတ်ဖို့လိုက်တော့ပုံကောင်များမိမိတာဝန်မိမိယူပါနောက်ထပ်မွတ်စလင်မျိုးဆက်မွတ်စလင်လူငယ်လေးတွေကဤကဲ့သို့စီးဖောက်တတ်သောသူများကို model role model ဖြစ်မတတ်မဖို့ကျန်သောသူများကလည်းပြောပြပါဒါကျွန်တော်တို့ရဲ့စီးမဟုတ်ဘူးအဲ့လိုပဲ culture genocide ကျူးလွန်ခံရတာကိုခမားတို့ပါဝင်ကူညီမယ်ဆိုရင် genocide မှာပတ်ဖို့သူများအဖြစ်ခမားတို့တရားခံဖြစ်မယ်အဲ့တော့ခမားတို့ culture genocide ကျူးလွန်တာကိုဆက်လက်ပတ်ဖို့မလားသို့မဟုတ်စင်ကျင်ပြီးတော့နောက်ဆုတ်မလားဆိုတာကိုခင်ဗျားတို့စဉ်းစားပါလို့ပြောကြရင်ねကျွန်တော်ရဲ့ဒီနေ့ live ကိုဒီကုန်းရှုပ်ပါတယ်အစ္စလာမ်အလိုင်ကွမ်ဝါရဟမတုလ္လာဟ်ဝဘရကာတူ